ဆောင်းပေါ်နေကြတဲ့အခုပီအေ့ချ်ဖက်ဆာကျွန်တော်10 EVO ရဲ့ဂိမ်းနံပါတ်2ကျွန်တော်ဒရက်ဖတင်ဖိတ်စတင်လာပါပြီဖြစ်ပါတယ်။ဒီဂိမ်းနံပါတ်2မှာတော့10 EVO အနေနဲ့ဒီဂိမ်းနံပါတ်1အနေနဲ့လိုပဲအခုပီအေ့ချ်ကိုပြန်ပြီးတော့ အဲကဘာချမ်းမြန်တင်းလည်းဖြစ်နေရ ဒီဗလက်ဒီနာကျွန်တော်ဖာဆာရဲ့အဲစပိုက်ဒီပါပြန်ယူလို့ရတဲ့အနေထားတစ်ခုဆိုတော့ဒါပေမဲ့ဖာဆာပြန်ထုတ်မယ်ဆိုရင်တော့ဒီတစ်ခေါက်ဖာဆာတော့နည်းနည်းကျွန်တော်ဒါပြန်တော့ပြန်ရမှာမဟုတ်ဘူးနန်းတော့ရှောက်ရမှာနည်းနည်းတော့ဟောဒါဆိုသူရဲ့ဝင်းဆိုင်ဝင်နေကူတောင်လေးပါလေနက်ဖ်ထားရဲ့အနေထားတစ်ခုရှိရေပေါ့နော်ဟုတ်ဒါတော့ရှိသွားတယ်အရှင်တို့ခဏခဏပြန်လို့မရတော့အရှင်
dragon เนี่ย gadita တော့တကယ်သဘောကျတဲ့ draft တစ်ခုပေါ့ကြိုက်တဲ့ messman လား petrify လို့မလို့ double petrify ရှိမယ် double immune လို့ပြောလို့ရတယ် အောက်ကတကောင် ledger wave နဲ့သွားမယ် ဒီဘောကတယောက် အောက်ကနေရင်ကုန်ပြီးတယောက် သွားမယ် ဆိုပြီးရှင် ပြီးွားရင် messman တကောင်အနေနဲ့ လုံလောက်တဲ့ survivor skill အနည်းဆုံး 3 ခုရှိမှာပဲ ဒီနေကောင် လက်ကနေလွတ်တော့ Airbone နေလေအများကြီးတင်လို့ရတယ်ဗျာဟိုဒီပွဲမှာဒီချိန်မှာဆိုလို့ရှင်အဲမုန်တင်ကသုံးအောင်လုံးမှာသုံးခုလုံးပါတယ်ဗျာဖက်ဒရင်နဲ့မလုပ်လို့ရရတယ်เนาะကျွန်တော်ပြီးွားယူဆောင်နဲ့လုပ်လို့ရတယ်ဒါပေမဲ့တစ်ဖက်မှာအဲ့ဒါကြီးဖြီးဖို့အတွက်အကိုင်းထုတ်လိုက်တယ်အကိုင်းရတယ်ကျွန်တော်ကောင်းသောရွေးချင်မှုပဲဗျာဟိုဒီပွဲမှာအကောင်းဆုံးအဖြေတစ်ခုဖြစ်လာလိမ့်မယ်ပေါ့နော်ဒါပေမဲ့အကိုင
တုံးသွားခဲ့နေတာတခုလို့ပြောလို့ရတယ်တကယ်လို့ရိုမာဖြစ်ခဲ့မှာဆိုလို့ရှိရင်လည်းကက်တီတာတို့လည်းမဒရာဂွန်တို့ဝင်လာတယ်သူရဲ့ဒီဂိုးလိန်တာအတွက်ပြန်ပြီးတော့ကာပါပေးမယ်ဆိုတဲ့အနေအထားမျိုးလည်းဖြစ်ပါတယ်ကျွန်တော်ဖာဆာလေးတော့ပြန်ပြီးတော့ဘန်လိုက်ပြီးဆန်ဂျီအတွက်ဖာဆာနဲ့အီဖ်နဲ့ပြီးတဲ့အချိန်မှာကက်တီတာကက်တီတာနဲ့ဆန်ဂျီဖြစ်နိုင်တာဟုတ်တယ်ဗျ6ကက်တီတာတွဲလုံးလည်းရှိသေးတာ6ကက်တီတာတွဲလုံးလည်းရှိနေသေးရမယ်ဆိုတော့အဲ့တစ်ချက်ကတော့ကျွန်တော်ကြည့်ရမယ်ဟောဒီကက်တီတာရိုမာဖြစ်မှာလားဒါမှမဟုတ်မစ်ဖြစ်မှာလားဒီတစ်ဖက်ကလည်းနိုဗာရီယာရဲ့ထပ်ပိတ်ထားရဲဆိုတော့လေအဲ့တော့ကျွန်တော်ဒီကက်တီတာလိုမျိုးအရာကျွန်တော်နောက်ပိုင်းနောက်ပိုင်းနေမှာကျွန်တော်ရောမနေနဲ့စော့နေကြတာပေါ့နော်အဲ့တော့ဒီတစ်ခေါက်မှာတော့ကျွန်တော်နေအိုင်အိုနေပိုင်းအနောက်တော့မခံရဘူးကျွန်တော်ဒါဒီကီကိုတစ်ခါပြိတ်ထားရပေါ့နော်အဓိကလေသူတို့ဘက်မှာကျွန်တော် stand နေကျွန်တော် air bomb နေများတော့ဆိုတော့ဒီကီကအကောင်းဆုံးဖြည့်ရှင်းဖို့အတွက်ကျွန်တော် hero တကောင်ဆိုတော့ဒါတစ်ခါပြိတ်ထားလိုက်တယ်ပေါ့နော် echo ph ဘက်ကတော့ချောင်းတို့ကျွန်တော်တို့ဒီရာဝီဆိုလို့ရှိရင်လည်း valia တို့အဲ့လိုမျိုးဒီ plumage flow သွားတဲ့အနေအထားတစ်ခုကြီးပေါ့နော် valia လည်းအဲ့လိုအကိုင်း blue ပဲတွန်းတော့သူ့ရဲ့ဒီ fine wall နဲ့ပြန်ပြီးတော့တွန်းမယ်ဆိုရင်တော့ပြန်ပြီးတော့ဒါကူတရှင်ကတော့ပြက်ပြက်ခံလိုက်ရမှာမဟုတ်ဘူး။အဲ့လိုမျိုးရရှိတယ်။ဒီဂျင်နေတစ်ခုမှလည်း EVO နေနဲ့ first pick ပြန်ရပြီ။သူတို့ကလိုအပ်နေခဲ့တာကအကိုင်းဂျန်ဂလာဆိုရင်တော့ Roma တကောင်တော့လိုရပေါ့နော်။ဒါမဟုတ်ဂိုးလိန်တာကတော့စောစောစီးစီးပြလိုက်ပြီ။ Curry Curry ဟုတ် Curry ကနေလေးကျွန်တော်မှ Anier တော့များမယ်ဗျ။ဟုတ်ကဲ့ Curry ကအဲ့လိုမျိုးသူရဲ့ Speed Speed Light with Purifier ဆိုရင်တော့ဒါတော်တော်လေးကောင်းတဲ့အခြေအနေတစ်ခုလို့ပြောလို့ရတယ်။ Purifier ဆော့မှတော့ရနော်ဒီပြောရတော့အဲ့ဆိုသူ့ဖမ်းမိကောင်တွေအရင်များတယ်ဟုတ်တယ်တဖက်မှာ Devil Battery Fire ရောလို့ Airborne ဒီနောက်တော့ဖြစ်တာမျိုးလေအများကြီးပါတယ်ဆိုတော့ဒီ Curry အနေနဲ့ Live ဝင်ပြီးတော့ Purify နဲ့ပြေးမယ်ဆိုရင်တော့မအသေးနိုင်နေလွတ်ချင်မှလွတ်အောင်ပါဟုတ်တယ်ဗျအဲ့တော့ WeChat နေပါရလေနောက်ပိုင်းကျရင်ဂျိုလာအောင်ပါကွာဟုတ်ဒီဆောင်ဖြည့်ရှင်းဖို့အတွက်ကလေဆိုတော့တဖက်မှာတော့ Chang Kadida တွဲလုံးတကယ်ကိုထုတ်လာခဲ့ပါပြီကျွန်တော်အဲ့နောက်မှာတော့ကျွန်တော် Beatrice ပါ Bandicoot ရဲ့ Beatrice ပေါ့နော်အဲ့တကယ်ကိုကျွန်တော် Echo PH ရဲ့ကျွန်တော် Drafting Phase ကတော့လုံးဝကျွန်တော် System Medically ရပါပဲလုံးဝဖြည့်ဖြည့်တကောင်ချင်းစီတကောင်ချင်းစီထုတ်သွားတယ်ပေါ့နော်
အများကြီးတော့ပြောကြသိမလို့ဒါသူတို့ရဲ့အပိုင်နဲ့သုံးဟီးရိုးတွေလည်းဖြစ်တယ်လို့เนาะသူတို့ရဲ့ဒါပုံမှန် draft တစ်ခုနဲ့ပဲပေါ်ထွက်လာလိမ့်မယ်ဗျအဲ့တော့အခု PHG ကြီးကျွန်တော်တို့အတင်းလိုက် strategy ဆိုတာမျိုးထက် player တွေရဲ့ဒီ individually နဲ့ individually ဒီအားသာချက်နဲ့သူတို့ရဲ့ဒီကုမိုတချင်တစ်ခုကိုတိဆောက်ထားတဲ့အတင်းဖြစ်တဲ့အတွက် blacklist လိုမျိုးအဲ့လို UBE တွေเนาะတစ်ခါကျွန်တော်တူတူဝန်သွားတဲ့အချိန်ဒီမှာတူတန်တဲ့အဲ့လိုမျိုးဒီသွားတဲ့အနေအထားမျိုးတွေအတွက်ပေါ့เนาะသူတို့မှာတော့ရှိတော့ရှိမနေဘူးဒါပေမဲ့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းခုနကဒီတူးချင်းဆွမ်းဆောင်ရုံနဲ့တွဲဆက်ထားတဲ့အတင်းဖြစ်တဲ့အတွက် normal flow နဲ့ကစားမယ်ဆိုရင်တော့မှာသူတို့ရင်ဆိုင်မှုဆိုတာကတော့တကယ်ခက်နေအောင်ပါဟုတ်တယ်တကယ်ကြီးကိုခက်ခဲအောင်ပေါ့เนาะခုနကကျွန်တော်တို့ Bandy QD ဆိုလို့ရှိရင်လည်းတို့ဒီ Patriots ကကျွန်တော် MPL PH season 11မှာတို့ဒီ fight legendary ကြီးပါရရှိတာ from is Valentina အဲ့တော့ဒီကောင်ဒီနှကောင်သုံးတာကောင်းလားဆိုတော့ကောင်းတော့ကောင်းတယ်တစ်ဖက်ကအဲ့လိုမျိုး career beautifier နဲ့ speedy live ပြေးမယ်ဆိုတဲ့အချိန်မှာ from is ရဲ့ damn မျိုးပြန်ပြီးတော့ပေါင်းထည့်ပေးထားတယ်အဲ့ဒါပြီးတော့မှအကိုင်းရဲ့ heavy spin လိုအပ်သုံးလို့ရသေးတယ်ဗျအဲ့တော့ digital တစ်ခုကတော့echo ph အတူအသူတို့ရာဝေးပန်းကြောင်ဝင်တဲ့အခြေအနေတစ်ခုတွေမှာတစ်ဖက်ကအဲ့လိုမျိုးအကိုင်းတို့ framis တို့ရဲ့တွဲလုံးတို့ကြောင့်ပဲသူဝင်ခတ်မှာလာဒါမှမဟုတ်တင်း evo ကပဲသူတို့ဒီ defend ထုတ်ထားခဲ့တဲ့ drafting တစ်ခုအခြေခံပြီးတော့ပဲ game 1 down 1နဲ့မတူတဲ့ game 2ပုံစံတစ်ခုပြတ်တာမှာထပ်ပြီးကြည့်ရမှာပေါ့နော်တော့ဒီအခြေအနေရဆိုလို့ရှိရင်တော့တစ်ဖက်ကတော့သူတို့ fully damage ကိုသွားမဲ့အနေထားတစ်ခုကျွန်တော်ပြီးသွားလို့ရှိရင်လည်းတစ်ဖက်ကနည်းနည်းလေးအိုရောအိုဟောင်းနေပေါ့နော် drafting phase ကကျွန်တော် framis နဲ့ dina combo ဆိုတော့ဒီတစ်ခေါက်ရောအဲ့ဒါကြီးကလုံးဖြစ်ပါမလားဘာလို့ဆိုတော့ framis ကတော့ကျွန်တော်ဒီတစ်ခေါက်မှာကျွန်တော်ဒီ roam မဲ့သွားလိမ့်မယ်ပေါ့နော်ဒီ ultimate ကူတော့အနေထားရဆိုလို့ရှိရင်တော့တော်တော်လေးများတော့များတယ်ဗျသူ fleeting time ကြီးပါထဲမှာရမယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ framis ကကျွန်တော်ဒီ meta တွေမှာ miss out ရဲ့အနေထားတစ်ခုရှိရယ်โอเคสรุปจรดา if echo ph versus your team evo ရဲ့ game number 2 starting ခဲ့ပါပြီโอเคအဲ့တော့ဒါ jungler တွေထားကိုကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်တို့အများကြီးတော့ပြောကြတတ်မလို့ sanfo ဒါ esp မှာစပြီးတော့သွားတယ်ဒါပေမဲ့နှစ်ကောင်လုံးလာပြီးတော့ valentina level လာယူတဲ့အပိုင်းတွေမှာတော့ framis ကလည်း 1 2 လောက်နဲ့မှသူအားလေးမှာသွားပြီးတော့ချိန်နေမှာဗျဒီတွဲကြောင်းတော့ဒါ evo ဘက်ကထွက်လာခဲ့တဲ့ဒီ combination တစ်ခုကတော့မစိုးဘူးလို့ပြောရမှာပဲဒီတစ်ခေါက်ကကျွန်တော်တို့ဒါ20 august ပြန်ပါလာတာဟုတ်ကဲ့နော်ရူစာ changes တော့ပြန်လုတ်ထားတယ်ခုနကတော့ norm တို့ဘာလို့ဝင်ဆော့ရဲဆိုတော့ဗောလေနော်ရူစာ changes လေးကတော့တစ်ဖက်ကတင်း evo အနေနဲ့ပြန်ပြီးတော့ပြတာတယ် sanfo esp လေး game 1 game 2မှာသူရဲ့ dragon play style တခုကိုကျွန်တော်တို့တွေ့ရမယ်ဗျတစ်ဖက်မှာလည်း valentina အားတော့တွဲလုံးနဲ့တစ်ဖက်ကဒီ one and only cardizi ရဲ့ jungle ကိုလာပြီးတော့ဖြတ်တောက်မဲ့အပိုင်းလေးတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော် team evo အနေနဲ့တော့သူတို့ early strategy level 4ရရှိဖို့အတွက်ကတော့ကျွန်တော် mid laner အနေနဲ့ esp laner နဲ့ပေါင်းယူထားတယ်ဗောနော်တော့ဒီအချိန်ဒီမှာတော့ကျွန်တော်ဒါအဓိက framis ရဲ့ ultimate cut out ကိုကျွန်တော်ဒီစားတဲ့ရရှိတဲ့အချိန်မှာ sourcey ရရှိဖို့အတွက်ပဲသူတို့သွားထားတဲ့ပုံစံမျိုးပါပဲဟုတ်တယ် sc ပြောသလိုပဲ valentina နဲ့အဲ့လိုမျိုးဒီ framis ကသာသူတို့ teleport တဲ့အချိန်မှာနှစ်ကောင်လုံး ultimate တွေရနိုင်မှာဆိုလို့ရှိရင်တော့ကောင်းကောင်းကြီးပဲသူတို့ပြန်ပြီးတော့ဆိုင်လို့ရရပြတစ်ဖက်ကဒီချောင်ရဲ့ damage တွေပဲတော့အများကြီးဒါပြန်ပေးလို့ရတဲ့အပိုင်းတွေပေါ့လေအဲ့တော့ sanji နဲ့ argi နှစ်ယောက်လုံးကလာပြီးတော့တွေ့တယ် combination ရတော့ esp လိမ်းမှာသွားပြီးတော့ဒီ level ယူထားခဲ့တဲ့ valentina နည်းနည်းလေးတော့နောက်ကျနေပြတော့ဒီနားမှာ source CC ရတော့အောက်မှာတော့ကျွန်တော် plate တွေပဲဝယ်ထားတယ်ပေါ့နော်ကျွန်တော်တို့ဒါတစ်ဖက်က base drone အနေနဲ့တော့မဝယ်လို့လည်းမရဘူးပြ physical damage ကလာပေးမယ်ဆိုရင်အနေထားရှိရေပေါ့နော်အဲ့ဒါအကုန်လုံးလာလို့ရှိရင်သူ plate လေးနည်းနည်းဆောင်ထားမှဆင်ပြေမယ်ပြောရင်ဆိုရင်ကျွန်တော် cardizi အနေနဲ့တော့အောက်ကိုတော့လာတော့ကြည်နေပြီရာဝီလည်းပါတယ်ဗျာနော် purify တောင်းမေးလိုက်တာအဲ့တော့တကယ်လို့သူတို့ဒီအနေထားအရကျွန်တော် target fight ပြီးတဲ့ခြေနေတစ်ခုမှာဒီ carry ကိုလာပြီးတော့ပြန်ခဲ့ရမယ်ဆိုလို့ရှိရင်လေလေသားတခုအရတော့ carry နည်းနည်းလေး anti-air တော့များတယ်ပေါ့နော်တမနစ်ခွဲဆိုတော့ purify မရှိရတဲ့အနေအထားတခုကတော့ carry အတွက်တကယ်ကို anti-air များတယ်ဗျဆိုတော့ target ကတော့ပေါ်လာခဲ့ပြီပေါ့နော်ကျွန်တော်ဒီတစ်ခေါက် target မှာဆိုလို့ရှိရင်တော့ sand four ကျွန်တော်ဒီမှာ flat tray ကို four ချက်ချင်းပြောင်းပြီး line နောက်ထားတယ်ပတ်မှာလေးယာဝီကျွန်တော်ပြန်ပြီးထိန်းထားတဲ့အနေအထားတခုဗျကျွန်တော် opener နဲ့ကျွန်တော် final select ကပြီးပြီးရိုက်ထားသေးဆိုရင် the way of the dragon right time and first flag ကိုကျွန်တော် cardizi fine side ထားနောက်မှာလေး raw wave နဲ့အတူပဲကျွန်တော် flatina ပြန်ပြီးပြတ်မှာလားအဲ့မဲ့ကျွန်တော် IMU တွေပိုင်းနဲ့ပြန်တော့ခိုးရသေးဆိုရင်ဒီတစ်ခေါက်ကျွန်တော် echo ph နဲ့ cardizi နဲ့ target ကိုဖိုင်ဆိုင်သွားခဲ့ပြန်ပြီဗျဘလို objective fight တွေမှာဘလို့မျိုးစပြီးတော့အသာသေးယူမလဲဆိုတဲ့ချက်တကူကတော့ echo အနေနဲ့တော်တော်လေးအားကောင်းတယ်လို့ကျွန်တော်တို့ပြောရမှာပဲနော်sand four အနေနဲ့ဒါကျွန်တော်တို့ battle ဆက်ဆက်ခြင်းမှာတယ်တစ်ဖက်ကအကိုင်းကို pressure live ပေးခဲ့သလိုဝင်လာခဲ့တဲ့အားလုံးကိုလည်းဒါချောင်းနဲ့ဒီ cardizi ရဲ့ front wing ပေါင်းပြီးတော့ဖြစ်ရှင်းပေးခဲ့ပြီအော် online goal လေးကိုကြည့်မယ်ဆိုလို့ရှိရင်လည်း bandit qt သူရဲ့ vdris ကတကယ်လို့ landing phase မှာတာထားခဲ့တာဆိုတော့အကုန်လုံးကတော့ဒီ echo ph သူတို့ season ထားခဲ့တဲ့အတိုင်းပဲစနစ်တကျဖြစ်လာတယ်လို့ပြောရမှာပဲဟုတ်တယ်သူတို့သူတို့ဖော်ဆောင်ခြင်းနဲ့ strategy အတိုင်းပဲပေါ့နော်တော့ now 800ကျော်လောက်တော့တော့ quarter မှုတွေတော့ရှိတယ်ဒါလည်းလေ fan ခိုင်ထားတဲ့နေသားတစ်ခုဆိုတော့အပေါ်မှာလည်းကျွန်တော်ဒါ overall ပြန်ပြီးတော့ဖြတ်ဖို့အတွက်ကြိုးစားသေးတယ် flicker ရလိုက်သေးရေပေါ့နော်အဲ့ flicker ရလိုက်တယ်ဆိုလို့ရှိရင်တော့အဲ့ goal ရှိရတော့ကျွတ်တော့မယ်ဗျ micro lower chat တွေရအောင်နည်းနည်းလေးတော့ကျွန်တော်တို့ဒါပွဲချင်းကြာ
လာနေတဲ့ညစကားပြောလာလို့ပြောပါမယ်အဲ့ Red Wave ကိုတော့ပေးရတယ်ချောင်း Flare ကကြီးကွန်တော့ Lessy Damage တိအောင်အကိုင်းနှကောင်းလို့ဖြတ်ပြီးတော့ထိမ်းမိထားရဲ့ဆိုပြီးအာဂီမရတော့ဘူးဗျနောက်ဆုံးချောင်းရဲ့ Damage တိ Cardi ရဲ့ Damage တိအောင် Valentina ဆက်ပြီးတော့ပေးရပြီး Dead Immune ပြန်ပြီးတော့ Heal ရခဲ့တဲ့ခိုက်တဲ့မှာ Sanji ပြန်ပြီးလွတ်လာခဲ့တဲ့ခြေတွေတစ်ခုမှာတောက်ကတဲ့ Sand Fall ပြန်ပြီးနှကောင်းလို့ Furious Dive တိထပ်ပြီးတော့ပေးရခဲ့ရဲ့မှာ Your Name ထပ်ပြီးတော့ကြနေရင်းနေပြီ Hiroki နှကောင်းလို့ရော Echo PH ထပ်ပြီးတော့ရလိုက်ပါပြီလုံးဝကျွန်တော်တို့ K တွေအကုန်လုံးပိုင်ဆိုင်ထားနေသေးရဲ့ပေါ့နော်တစ်ဖက်ကတင်းအီဘိုအနေနဲ့တော့ K ရတော့မရသေးဘူးအဲ့ဒီရရလည်းအများကြီးထိုးနေခြင်းတွေဖြစ်လာနိုင်မယ်ဗျအောက်မှာ Bandicoot တရားလဲတော့ one buzzer one ထင်းရတာကိုသူအများကြီးပြန်မေးနေတယ် Gun Lee လက်ဆိုတော့ကျွန်တော်တလက်တလက်ချင်းချင်းနေပြီဖြစ်လို့ရတယ်ပေါ့နော်အခုရှိနည်းနည်းလေးတော့သူရအောင်ရနေပြီဗျအဓိကအဲ့လိုမျိုးဘွန်မာရီမဲ့ဘာညာချေးတဲ့အပိုင်းတွေ Navy Respection သွားတဲ့အပိုင်းတွေမှာဆိုလို့ရှိရင်တော့ Carry အနေနဲ့ Lynch ထင်းရဘယ်လိုမှ Bridges ကိုမရှင်တာဘူးလို့ပြောရပါမယ် Furious Dive တကယ် Britain တက်ကြပဲ2 versus 1မှာတော့အားလုံးထပ်ပြီးတော့ကြသွားခဲ့ပါဘူး Butterfly နှစ်ကွက်ကတကယ်ကြီးကိုကျွန်တော်လှုပ်ချိန်မရလိုက်ဘူးဗျကိုတီပဲပေါ့နော်ကျွန်တော်တို့က drafting phase မှာပြောခဲ့သလိုပဲဟိုတကယ်အလုတ်လုတ်ပြနေရပေါ့နော် echo ph ကျွန်တော်အောက်ကူတော့ထပ်ပြီးတော့ကျွန်တော်ဒါထက်ကန်းမှုအတွက်ကြည့်နေသေးတယ်ဒါပေမဲ့တစ်ဖက်က team evo နေနဲ့ကလည်းဟို backup ပေးဖို့အတွက်ကတော့ပြန်ပြီးတော့ဒါကြည့်ပေးထားတယ်ဒါပေမဲ့နောက်ထပ် second ကျွန်တော်တတ်တယ်ပေါ်လာဖို့အတွက်ကတော့ကျွန်တော်တို့ဒါ1 second လောက်ပဲပြောရတယ်ကြာရာဝီရဲ့ map control တစ်ခုကြောင့်လည်းတစ်ဖက်က melee ကြီးတို့တွဲလုံးတစ်ခုကသွားပြီးတော့ goal in cover ပေးတဲ့အချိန်မှာဟိုဘက် buff now ကိုလည်းရှောက်နေရတဲ့ချက်တစ်ခုကတော့တော်တော်လေးအားကောင်းသွားခဲ့ပြီလို့ပြောရမှာပဲ sam 4 battle ဆလာပြီးဒါပေမဲ့ fight ဒီဆလာပြီဆိုရဲကသူ့အနေနဲ့ဘာဖော်နေတူသွားပြီးအကန့်ကိုဘက်ကလေးတွေဒါသွားပြီးတော့ပြီးတော့ဖြတ်တော့ဖြတ်ထားတဲ့အနေအထားမျိုးတွေ့ရမယ်ရဝီမကြသေးဘူးဗျာဒါမှမဟုတ်ဆိုးမှာတော့ Hiroki တကောင်နဲ့ starter ပြီးတော့ပြန်ပြီးတော့လဲခဲ့ရပါဘူးပြီးတော့လဲခဲ့လိုက်ရတယ်ဒါပေမဲ့အပေါ်မှာလည်းကျွန်တော်တို့ဒါပြန်ပြီးတော့မေးဖို့အတွက်လုံးနေ2 vs 1နော်အိုဘားရောရောင်းအောင်သူ save နေပြီ light ထိန်းနေတုံးပဲဗျာပြောရမယ်ဆိုရင်အဲခုနကအခြေအနေတစ်ခုမှဆိုတော့ down ball ပိုင်းမှာ 3.3k လောက်ပြန်တာဝါရီဟုတ်ဒီတစ်ခါမှကျွန်တော်တို့ဒီအားလုံးအနေနဲ့အထဲလေးတိပါအကုန်လုံးဝိုင်းဖြတ်ဖို့အတွက်တော့ plan နေရဲအခုချိန်ဒီတော့သူ save ပြင်နေတော့မယ်မင်းမာလည်းကျွန်တော်တို့တွဲလိုက်လေတော့ team evo အနေနဲ့ပြန်လာဆိုင်ဖို့အတွက်ကြိုးစားရမှာနော် lane rotation အပိုင်းတွေပါပြန်ကြည့်နေသေးရဲ့ဗျာအဓိကကတော့အဲ့လိုမျိုးတစ်ဖက်က double party fire အနေနဲ့ tower တဲ့အတိဝင်ခန်းလို့ရတယ်ဆိုတဲ့အခြေအနေတစ်ခုမှ evo ဘက်ကအဲ့လို pick up potential ကိုပြန်ပြီးတော့ကြည့်မယ်ဆိုတော့ဘာမှတော့တိတ်မရှိဘူးတို့ goaling ခတ်မယ်ဆိုတဲ့အခြေအနေတစ်ခုမှလည်းအကိုင်းတောက်ကပေးမယ်ဆိုရင်တော့မှနောက်က best damage ပေးတဲ့အနေထားရတော့ carry လောက်ပဲရှိမယ်ဆိုတော့ valentina ကလည်းထင်သလောက်ကြီးအဆင်မပြေဘူးလို့ခံစားမိရပေါ့လေအဓိကရှေ့ရအဲ့လိုမျိုးဒါအကိုင်းသွားပြီးတောက်ကပေးနေခဲ့တဲ့ခိုက်တန်တစ်ခုမှနောက်ကလိုက်မဲ့ melee ကြီးကိုမကောင်းတဲ့ damage ကထင်သလောက်ကြီးပါမလာခဲ့တာတကယ်ကိုစိုးနေခဲ့ရပြောဟုတ်တယ်ဆိုတော့ပြောရင်ဆိုရင် cardiac နဲ့ retribution တော့ပေးတော့ပေးလိုက်ပြီ brother ward တော့ဖြတ်တော့ထောင်းလာသေးရဲ့ဗျာဒါပေမဲ့သူတို့အနေနဲ့ကျွန်တော် echo ph နေတဲ့အောက်ကကျွန်တော် base stone ပဲသွားပြီးကြည့်မယ်ဆိုတဲ့အနေထားတစ်ခုလောက်တော့ရှိရပါတော့ဒါပေမဲ့ကျွန်တော်သူတို့အနေနဲ့တွေးတော့တွေးသွားခဲ့ပြီဒါကြီးတော့မတော့မယ့်အနေထားတစ်ခုဖြတ်တော့ခံရသေးရဲ့ကျွန်တော်အဲ့နောက်မှာ damage တွေပေးဖို့ကြိုးစားခဲ့ဆိုရင် dead in your right time save ထားသေးရဲ့နောက်မှာတော့ကျွန်တော်ဒါပြန်ပြီးပြစ်ခွဲဖို့ကြိုးစားရပါတော့ကျွန်တော် change ဖို့အကုန်လုံးတော့ပြန်တော့ရောက်ရှိလာပြီကျွန်တော် echo ကျေထိန်းရသေး cardiac ကိုတော့ပြန်တော့ပြန်ကန်လိုက်ဒီ heavy spin နဲ့မှာ target နဲ့ဒီတွန်းထုတ်စားရဲ့အောက်မှာတော့ cardiac ပြန်လဲပေးလိုက်ရပါပြီဗျာအော်တော့အခု PH ချက် gang ရဲ့တခု3ရဲ့ဒီ attacking တခုတော့တွားပြီးတော့ဒါနည်းနည်းလေးအဆင်မပြေဖြစ်ခဲ့တဲ့နောက်မှာ Hiroki တကောင်အနေနဲ့ Cardiz ပြန်ပြီးတော့ပေးလိုက်ရပြီ Sanji ပြန်ပြီးတော့ခွဲရမှာလား Fortify လွဲတယ်နောက်က delay special point ရပဲအကိုင်းသူ့ကိုပြန်ပြီးတော့အဆုံးသတ်ပေးခဲ့ပြီဗျာဒီလေအတုပ်လေးတော့ပြန်တော့ရှိလိုက်ရောင်းနေနေဒီကွယ်လို့သုံးပါတော့နော်နော်ကိုတီပဲကန်လိုက်တယ်အဲ့တော့ Medic Duty New Reception နဲ့ Armor AG တကောင်ပြန်တော့ဖေးဆက်ထားသေးဗျာ Base Zone နဲ့ Bind One တွေတော့မေးတော့မေးနေသေးတယ် Flick ကပါသုံးပြီးပြန်မေးတယ်တကယ်ကိုကောင်းတယ် Double K မှာပိုင်ဆိုင်လာတယ် Jawi Sample အနောက်ကနေ Quality Right Time Butterfly မှာထုံးလာသေးတယ် 20 August နေနဲ့တော့ Netherlands ပြန်ဖုံးမှာရမယ် Oparo မှာတော့ပြန်ပြီးကြလာသေးတဲ့ data တစ်ခုမှာတော့ Echo PH ပြန်တော့ forward သွားနေတယ်သူတို့နောက်ထပ်ကြတယ်ကိုကတ်တော့မှာဗျာ Medic Duty တကယ်ကောင်းတဲ့ Ability တစ်ခုတော့မြင်ခဲ့ရပြီတော့သူတခါတည်းမရတော့ဆိုတဲ့ချိန်တွေတစ်ခုမှာတော့ပြီးခဲ့ဒီတစ်ဖက်သိရဲ့ Mass Man ကိုတော့ပြန်ပြီးတော့ပေါင်ခေါ်သွားနိုင်ခဲ့သွားနိုင်ခဲ့သေးရပဲအဲ့တော့ကျွန်တော်တို့ဒါပြောမယ်ဆိုရင်တော့ Echo PH နောက်ထပ်တာတဲ့ခြင်းကိုထပ်ပြီးတော့ရတော့မယ် Early Game Objective 3ကိုလုံးရရှိထားခဲ့ရဆိုတော့ Now Active Front က 2k လောက်ထိတော့အနည်းဆုံးกว่าနေတာပဲအဲ့ဒါကပတ်ကြည့်ရတာဒီဆမ်ပူကြီးဒီတစ်ခေါက်မှာ heavy spin နဲ့မှာ down cut ထားသေးတယ်ဆိုတော့အချိန်တွေတခုတော့ကြည့်နေသေးတယ်ဆန်ဂျီနဲ့ခါဒီကြီးတော့ပြန်တော့ရောက်ရှိလာပြီဒီဖြစ်ချင်းအဲ့နောက်မှာတော့ဒီဘောတော့ raw wave attack ပြီးခွဲလိုက် over တကောင်တော့ပြန်ပေးလိုက်ရ20 august နည်းနည်းလေးပြန်ဖောင်းမှာဖြစ်မယ်ဗျခါဒီစီတော့ appraiser work က3កောင်လုံး target နဲ့မှာပြေးပြီးကြိုက်ထားတယ် team evo 3ယောက်ဈာထဲမှာတော့သူ target နဲ့မှာနည်းနည်းလေးနေရထိုင်ရပါတော့တော်တော်ခက်ခဲနေနော်နောက်က navy fashion ရဲ့ damage တွေကရှေ့မှာသွားရင်သွားသလိုပါလာခဲ့ပြီရောက်ဖြတ်ကန်လာခဲ့တဲ့ချိန်တွေတခုမှာပါလာခဲ့တဲ့ your name အကိုင်းအနေနဲ့ headbutt တွေပြန်ပြီးတော့သုံးခဲ့ရဗျာဒီ buff ကိုတော့အကိုင်းအနေနဲ့ရဖို့ဆိုတာတကယ်မဖြစ်နိုင်တဲ့ color တခုရောက်နေခဲ့ပြီ carry နေနေရလဲမင်းမှာလာပြီးတော့ bucket လေးပေးထားခဲ့တယ်ဆိုတော့ band qt damage တွေအောက်မှာတော့ major first tower မင်းညာတော့ပါမလာသေးပါဘူးမင်းညာတော့ပါလာလို့ရှိရင်အဲ့ target ကထပ်ပြီးတွန်းမှာဗျာတစ်ဖက်မှာရှိနေ team evo အနေနဲ့သူတို့ရဲ့ဒီ teammate တွေအချင်းချင်းစူပေါင်းကြီးပဲနေရတော့မှာပေါ့နော်ဒါပေမဲ့တကယ်လို့စူပေါင်းကြီးနေမယ်ဆိုလို့ရှိရင်အဲ့ butterfly နှစ်ကွက်တောင်မှာမီသွားရင်၄ရောင်လုံးအပေါ်၄ပေါ်တက်သွားမှာပေါ့နော်ဘာမှမသိပျောက်သွားလိမ့်မယ်အနေအထားတခုတည်းရောရှိရဲဟော itemization တွေအရဆိုလို့ဒီစစ်ကတော်တော်လေးကြီးပါကျောင်းဆိုရင်ပဲကျွန်တော်ထပ်ပြီးဘူးချင်းတဲ့ဘက်မှာ၄ဘောဝဲသွားတယ်အဲ့နောက်မှာတော့ကျွန်တော် damage ကြီးထပ်ပေးနေတယ်ပဲ over တကောင်ထပ်ပေးလိုက်ရပြန်ပြီဗျာ
ကဲဒီဂျစ်တယ်တခုမှာ3ရဲ့ frontline damage taken hero အနေနဲ့ evo ဇရက်ဆိုလို့ပေးနေကြရတဲ့အခြေအနေတခုမှာတစ်ဖက်ကလည်းဒါ evo ရဲ့ jungle ကို echo ph ကဓာတ်ရိုက်ကိုဝင်တိုးနေကြတာဆိုတော့ဒီ mayor first tower ကိုအာဂီနေနဲ့ပေးလိုက်ရဖို့တော့များနေပြီအဲ့တော့ energy reaction မရှိတော့ဘူးအကိုင်းနဲ့ပြန်လာနေခဲ့တဲ့ခိုက်တန်းတခုမှာတော့ mayor first tower sanji သူရဲ့ wave ဒီ damage ဒီအောက်မှာတော့ genius 1နဲ့ဒီပဲတစ်ဖက်က valentina ကိုချက်ပြီးတော့အဆုံးသတ်ပေးခဲ့ပါဘူးခဲကန်စီတော်တော်ကြီးကိုတိကျတာဗျာဆိုတော့ 20 august ဆိုတော့တစ်ဖက်မှာရှိတဲ့ခြုံနေတော့စစ်တော့စစ်ထားသေးတယ်နော်ထောက်ချုပ်မှာ record တွေထိုင်ပြနေရဲကျွန်တော် fan ကြီးနေတယ်ဟောပြန်ပြီးကြည့်မယ်ဆိုလို့ရှိရင် goal line မှာလေသူတို့အများကြီးစင်ပြေနေရာဦးရ map awareness ကိုတကယ် control လုပ်ထားတာဗျတခုလုံးကို control လုပ်ထားတာဟုတ်ကဲ့ channel romania ခြေလန်တလန်းကဘယ်မှာစကားပြောလဲဆိုတော့ဒီလို map control တွေမှာတော့တကယ်ကိုပဲအတိတာသွားစီခဲ့ပြီတစ်ဖက်ကအဲ့လိုမျိုး main line မှာတကယ်ကိုတွဲပြီးတော့သွားမယ် valentina framis တွဲလုံးနေရှိခဲ့ရဆိုပေမဲ့ဒီတွဲလုံးဒီ giro တခုလုံးကိုရာဝီရဲ့ movement တခုသူရဲ့ဒီ ambush flanking တခုနဲ့ပဲအားလုံးကိုကျွန်တော်တို့ဒါကြော်ဖြတ်ပြသွားခဲ့တော့သူတို့တွေ့ရပါလိမ့်မယ်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့အနေနဲ့မြစ်ကိုရှင်းလိုက်တော့အောက်ဘက်ပြန်ပြီးသွားမယ်ဆိုတော့တခွေးတစ်ပက်ကြီးသွားနေရတယ်ပေါ့နော်ဟာဒီတစ်ခါတော့တော့ပေါ်လာခဲ့ပြီဗျာဒီချိန်နေမှာတော့ကျွန်တော်အကိုင်းနေတယ်အများကြီးသူ့ရဲ့ heavy ဆိုရင်ဘယ်လောက်ထိအသုံးမပြုနိုင်မလဲကြည့်ရမယ်ဒီချိန်မှာတော့ FPH သူတို့ဒီ objective fight တွေရပဲတခါတည်းပဲရောက်ဖို့တော့ရှိသေးတယ်တစ်ဖက်မှာလည်းတင်းအီဘူးသူမှာကာရီစီပြန်ပြီးရှိနေခဲ့တဲ့ကာလာတစ်ခုမှာတော့ base down ပါလာတယ် purify p white dragon ball တခါတည်းပဲဝင်ပြီးတိုက်နေခဲ့တဲ့ချိန်တွေတခုမှာ Vistan ကြာသွားခဲ့တယ်မှာ dead immune လုံးဝမပြေတော့ဘူး heavy spin အကန်းထပ်ပြီးတော့သုံးထားခဲ့တဲ့ red wave ပြီးထပ်ပြီးတော့ခွဲပါလာတကောင်လုံး air ball ဖျက်ရိုက်ပေးလာခဲ့တယ် RG ထပ်ပြီးလွတ်မြောက်နေစေဆိုပေမဲ့မရတော့ဘူးဗျ20 August တကောင်မှာ banquet jabake တွေပါထပ်မှန်ပြီးတော့တိမ့်ပိုက်သွားနိုင်ခဲ့တဲ့နောက်မှာတော့ဒီ first lot ဒီ echo ph အကျွတ်ပဲနောက်တဲ့ sniper တစ်ချောင်းထပ်ပြီးတော့ပေးထားခဲ့တဲ့ချိန်တွေတခုမှာတော့ your name မရတော့ဘူးဗျ tower ထဲမှာပါ sand 4 banquet damage တွေအောက်မှာတော့ shut down ချခံလိုက်ရပြီးဖြစ်ပါတယ် healing 3ပိုင်ဆိုင်သွားရင်းနဲ့ပဲကျွန်တော်ဒီတစ်ခါတော့မှလည်းကျွန်တော် echo ph နဲ့ပိုင်ဆိုင်သွားဖို့ရာခိုင်တော့အရန်များတယ်ပေါ့နော်ပြောရလို့ကာဒီစီနဲ့ဒီတစ်ခါတော့တာတယ်တော့ objective ရှူရဲ့အချိန်မှာအရန်ကိုကျွန်တော် comfort ဖြစ်နေတယ်ဗျာသိလားသူတို့ team mate တွေအများကြီးဖြည့်ရှင်းပေးရတယ်ပေါ့နော်ဘယ်တယ်မဆိုင်ခင်မှာအတင်းကတော့ ten composition ရယာဝီတို့ sanji တို့ရဲ့တွဲလုံးတွေနောက်က banquet ရဲ့ damage တွေသူတို့ဂျာရဲ့ chemistry အရပဲ echo ph ရဲ့ကစားပုံကတကယ်ကိုတတ်တော့တာရှိနေရတော့အမှန်ပဲတစ်ဖက်က team evo အနေနဲ့ကလည်းဒီလိုမျိုးဒီယာဝီရဲ့ movement တွေကိုသူတို့ကအဘမ်းမယ်ဆိုတာမျိုးထက်ဒီကျွန်တော်တို့ Valentina Promise တို့တွေပြန်ပြီးပြတော့ပြဖို့ကြိုးစားရပြမရတော့ဘူး။ယာဝီကန်လာတယ်။နောက်ကနေအဆုံးသတ်ပြီးရတယ်။ Echo PH ဒီသူတို့သွားနေတဲ့ gang game တွေအဲ့လိုမျိုး flow တွေကြည့်နေကြတာကကျွန်တော်တို့တန်ဆုံ TY တစ်ခုလို့လောပတ်တိဖြစ်ပေါ်သွားပြီးတီးလိုက်ပေါ်သွားပြီးတီးလိုက်ဖောင်းဖောင်းဆိုရယ်အတန်လေးတော့ကြားတော့ကြားနေရတယ်ပေါ့နော်။ဒီဟောက်မှာလေကျွန်တော်ချောင်းကတိယာတွဲလုံးကပါလိုက်ပါတဲ့ကောင်ကလေးဘောထပ်ပြီးတော့ဝဲတယ်ကျွန်တော်ထပ်ပြီးတော့ဦးရင်တကွနဲ့လေးဘောထပ်မြောက်တယ်ဆိုလေးဘောမကြတဲ့တိုင်းခွက်တွေကိုကျူးနေရပေါ့နော်တောင်းချောက်ဆိုလိုပဲတော့တက်လာပြီဒီကပြီးခဲ့တဲ့ game 1တော့ကလေသူတို့ degree လိုမျိုးအဲ့လိုမျိုးဒီ stand နေပါဖြင်းလို့ရဟီးလိုမျိုးလာမပါခဲ့ဘူးကြောက်ဒီချက်တစ်ခုကြောင့်ပဲ first lot နဲ့အတူနောက်ထပ် second tower ကြီးအကုန်လုံးကိုတော့ရရှိတော့ဖို့ရှိနေခဲ့တဲ့ color တခုမှာ energy reaction အကုန်လုံးထိန်းနေတစ်ဖက်မှာလည်း cardizi ပြန်ခံရတော့မှာလားအဓိကတော့သူရဲ့ heavy spin နဲ့လေးတော့လိုအပ်ချက်တွေရှိနေသေးပါဘူးတော့တော့သူတို့ဖြေရှင်းဖို့အတွက်ကတော့ tarant ရှိပါရောပြီးတော့ပေးလိုက်ရပြီပေါ့နော်။ Jawi နေတဲ့ကျွန်တော် copy သုံးပြီးကန်ဖို့တော့ကြိုးစားရတယ်။ဒါပေမဲ့အဓိက mega tarant နေဆိုတော့လောကလည်းသွေးသိမ့်မကြံဘူးဆိုတော့ရန်ကြီးတော့မတိုးဘူး။ဒါပေမဲ့နောက်ထပ်တက်လာမယ့် wave တွေနဲ့အတူပဲတက်မှာလား။ဒါမှမဟုတ်လို့ရှိရင်လည်းကျန်နေသေးရဲ့ jungle resource တွေအကုန်လုံးပဲသိမ့်ပိုက်ပါလားပဲကြည့်ရမယ်ဗျာ။အဲ့တော့ first lot ဖြစ်တဲ့အတွက် impact ကတော့တိတ်မရှိဘူးဗျာပြီးတော့ပြီးသွားတယ်နောက်တဲ့ minion တွေအကုန်လုံးတော့ဒါတစ်ဖက်က sand 4 oh အားလုံးဖျက်ရတဲ့ကြောင့်တော့ cardizi ပြန်တော့ power နောက်က damage ကြီးအောင်မပြန်ချတော့ဘုံမာဒီမှာကျဲလာခဲ့တယ်မှာ cardizi ကျသွားပြီမရတော့6ပြက်ကန်ထားခဲ့တဲ့ခြေနေတခုမှာ your name ကိုတော့ mega king by banquet d damage sand g damage ကိုပြန်ပေးခဲ့ရဆိုရင် banquet d damage ကိုထပ်ပြီးတော့ရရှိသွားခဲ့တဲ့နောက်မှာ minion တစ်ချက်နဲ့အတူပဲနောက်ဆုံး two lane mega tower တိပြီးတော့ echo bh ထပ်ပြီးတော့ရရှိသွားခဲ့ပြီဗျာ for two trade ဆိုရယ်အဲ့နောက်မှာတော့ defense ball ဆိုရယ်ကျန်နေသေးရဲ့ team evo ကျွန်တော်3ရဲ့ damage တွေနဲ့အကောင်းဆုံးဖြည့်ရှင်းနေသေးတယ်။နောက်ထပ် wave ကပါနေသေးတယ်ဗျာ။ဆိုတော့ပြောရမယ်ဆိုရင် Chandy August အဲ့တော့ bombardment match တွေပြန်တော့ကျဲထားသေးတယ်။ Archie Shell Strike တွေထိုးထားသေးဆိုပေမဲ့ရောက်ပြီးအထဲထဲဒီမှာသွားခဲ့တဲ့ The Way of the Dragon နဲ့ပြန်ကျလာရင်တော့မှ Archie ပေးရဖို့အတွက်ရာဂိုင်တို့အရန်မြတ် sniper တစ်ချက် damage အောက်မှာ Bandit QT တကယ်ကိုကျွန်တော် damage ကအသင့်ကြီးပဲဗျာ။တကယ်ကိုများတဲ့ pick up potential တွေရောက်ရဲ့ leading တွေတခုအောင်မှာနောက်ကပေးတဲ့ best damage တွေ right time ကိုကျလာခဲ့ပြီးတော့ပဲ Echo PH 3ရဲ့ gain နဲ့မတူးပါလေ။နောက်ထပ် all in mega tower တော့ဆက်လက်ပြီးတော့ရောက်သွားနိုင်ခဲ့ပါပြီ။ Never different ကလည်းနှစ်သင်းကြားထဲမှာတော့900လောက်ထိကိုရှိလာခဲ့ပြီဗျာ။ Two slot ပဲရှိသေးတယ်။ Mega lane တွေအကုန်လုံးပိုင်ဆိုင်ထားရတယ်ပေါ့နော်။ဟောပြောရမယ်ဆိုကျွန်တော် Echo PH တွေတော်တော်ကြီးကိုကျွန်တော် network ဘိုင်းမှာ quarter jet တွေများနေ 9.5k လောက်ရှိပါဦးဆောင်ထားတယ်ဗျာ။နောက်ထပ် 25 second လောက်နေလို့ရှိရင်တော့ထပ်ပြီးတော့ပေါ်လာအောင်မယ်ဆိုလို့ရှိရင်တော့ team evo နေတဲ့ဒီတစ်ခေါက်တော့လေကျွန်တော်ဒါဆိုင်ဖို့အတွက်
ဆိုတော့ဒါအဆင်မပြေတော့သေးဘူးဗျ။အဓိကကတော့အဲ့လိုမျိုး front line ကယာဝီလမ်းလျှောက်ပြီးတော့ဝင်လာမယ်ဆိုရင်တော့မှတစ်ဖက်ကအကန့်ရဲ့ heavy speed မရှိဘူးဆိုလို့ရှိရင်ဒီချောင်းတားဖို့ဆိုတာကသူတို့မှာလုံးဝ disability ပါမလာခဲ့ဘူးဗျ။အဲ့ဒီကြောင့်တော့ in evo အနေနဲ့တကယ်ဘယ်ဒါခက်ခဲတဲ့ front line ကိုပြန်ပြီးရင်ဆိုင်နေရတယ်လို့ပြောရလိမ့်မယ်။အဓိကအဲ့လိုမျိုးတစ်ဖက်ကဒီ character တို့ချောင်းတို့ dragon တို့ဝင်လာခဲ့တဲ့အချိန်တွေတခုမှာအကန့်ရဲ့ heavy speed ကလွဲပြီးတော့ဒီကောင်တွေ background မှာတွားပြီးတားလို့မရအောင်ဖြစ်နေတယ်။ပြီးတော့ယာဝီနဲ့ဒီတစ်ခေါက်မှာလည်းကျွန်တော် immortality ကပါလာပြီ။အမတန်နေဆိုလို့ရှိရင်တော့ပြောရအောင်ဆိုသူက ACC ခေါင်းတုတ်လို့လွယ်တယ်ပေါ့နော်ဆန်ဂျီနေနဲ့တော့လုံးဝအရှိန်မှာပဲထောက်ပြနေသေးရယ်ဆိုတော့ဆန်ဖိုးကတော့ထုံးစံအတိုင်းပဲကျွန်တော် Black Dragon Confirm ပြောင်းရင်းမှာကျွန်တော် Black Line ကိုထိမ့်မဲ့အနေထား position ကယူထားပြီးသားဗျာနော်ကျွန်တော်တို့ dance နေသေးတယ်ဒီ channel တစ်ခုမှာတော့ဆန်ဖိုးနောက်မပြန်ပြီးတော့ပဲကျွန်တော်နှစ်ကောင်လုံးထိမှုတကြည့်နေကြအဓိကသူက position နဲ့တစ်ခုနဲ့ရောင်ရဲ့ control တွေကိုကြည့်ပြီးတော့တခါတည်းဖြတ်ကန်ထားခဲ့တဲ့ channel တစ်ခုကတော့နောက်ကပါလာပြီး damage အောက်မပြန် Bandit QD ပြန်ပြီးတော့ Bombardment man ချိန်ထားခဲ့တယ်အားလုံးဖြတ်ရက်ပေးထားခဲ့တယ် Goal Attempt ကိုပေးရတယ်ဗျ Self နောက်က Blind တွေကိုနှစ်ကောင်လုံးတွေပါ argue လာပြီးထိန်းနေခဲ့တဲ့ channel တစ်ခုက Furious Type တွေ Dragon Team ရဲ့ damage တွေ Soul Grid အောက်မှာ argue ပြန်ပြီးတော့ပေါ်တယ်မရသေးပါဘူးနောက်ပါလဲ Bandit QD Legendary ထပ်ပြီးတော့អော်သွားရင်းနေပဲနောက်ဆုံး Game Number 2ပါလဲ Echo PA တခါတည်းပဲအဲ့တော့ပါလားကျွန်တော်တို့ထပ်ပြီးတော့ကြည့်ရပါဦးမယ် Sorry ပါရေတော့ကျွန်တော်တို့ဒါရရှိသွားတဲ့အောက်မှာ Hero K တော့နှစ်ကောင်လုံးပါပြန်ပြီးပေးဆက်ထားသေးရဲ့ဗျာဆိုတော့ဒီတစ်ခေါက်မှာတော့ကျွန်တော်တန်နေတဲ့ wave တွေကိုကျွန်တော်ဘယ်လိုမျိုးဖြည့်ရှင်းပါလဲ Team Evo ထပ်ပြီးကြည့်ရမယ်ယာဝီကြီးပွန်းတို့ထပ်ပြီးပေးထားသေးတယ်ဘေးစုံနဲ့အကောင်းဆုံးတော့ဖြည့်ရှင်းပေးထားသေးရဲ့ဗျာကျွန်တော် wave တွေတော့တန်နေသေးရဲ့သူတို့အနေနဲ့ response time တွေထပ်ပြီးစောင့်ရင်းနေတယ်သူတို့ရဲ့ teammate တွေကိုပြန်ပြီးစောင့်ရအောင်မယ်ဒီ task to Team Evo အနေနဲ့သူတို့အနေနဲ့တော့ပဲထပ်ပြီးစောင့်ပြီးတက်မယ်ဗျာ Team Echo PH အနေနဲ့second law နဲ့အတူပဲ Echo PH ကတော့အန်သွားဖို့တော့များတယ်တစ်ခါမှလည်းဒါ four man law တွေရှိနေခဲ့တဲ့ခိုက်တဲ့တကူမှာအကိုင်းပြန်ပြီးတော့ထွက်လာခဲ့ပြီဗျာဒီချိန်မှာအကိုင်းရဲ့ heavy spin law တွေလုံးပြနိုင်မလဲရာဝေရောသူရဲ့ဂျီကွန်ကိုထိနေထားခဲ့တဲ့ဆန်ဖို့နောက်ကပလိုင်းနဲ့ဝင်လာခဲ့တဲ့ခိုက်တဲ့တကူမှာနှစ်ကောင်လုံးထိနေဗျာအားလုံးမရသေးဘူး damage တွေပါလာခဲ့တဲ့ခိုက်တဲ့တကူမှာမကြသေးဘူးဗျာတစ်ခါမှလည်း legend တွေ့ဦးပါ Bandit QT ထပ်ပြီးတော့អော်သွားခဲ့တဲ့ချိန်တွေတကူမှာ your name မှာတက်ပြီးတော့ကြနေရင်းနေပဲနှစ်ကောင်လုံးတကရာဝေရဲ့ damage အောက်မှာ double kill Bandit QT អော်သွားခဲ့ရင်နောက်မှာတော့ gain number 2မှာလည်း echo bh ကပဲချက်ပြီးတော့အနိုင်ရရှိသွားခဲ့တာပဲဖြစ်ပါတယ်။ဒီတော့ team people တွေနဲ့တော့ဒီ how game မှာတော့တို့ရဲ့ design မှုတွေတုံ့ပြန်မှုတွေရောတော်တော်ကြီးကိုတို့ရဲ့ချက်ပြီးသွားခဲ့တယ်လို့ပြောရအောင်။နောက်ပွဲစလုံးမှာတော့ team people အနေနဲ့ echo bh ကိုကတို့ရဲ့ပုံစံအတိုင်းပဲပြန်ပြီးတော့ရင်ဆိုင်သွားခဲ့တယ်လို့ပြောရမှာပဲ။နောက်အရင်ကြီးဒီကမ္ဘာချန်ပီယံအတင်းဖြစ်တဲ့အတွက်တို့နဲ့ defending stand တစ်ခုကစားမယ်။အဲ့လိုမျိုး 100% ယူဆိုတာမျိုးတွေတို့အနေနဲ့ဒါတို့ပြတဲ့ကြားချင်တဲ့ပုံစံလေးကိုပြတယ်။ကြဘူးလူမျိုး player တယောက်ပါတယ်ဆိုပေမဲ့ခြောက်မဘန်းမဲနဲ့အဲ့ဒီခြောက်ရအောင်ကျွန်တော်တို့ကာမယ်ဆိုရက်အနေထားမျိုးနဲ့သူတို့ရဲ့ draft team မှာရော in game မှာရောပြသဖို့ကြိုးစားခဲ့ကြဗျာဒါပေမဲ့စိတ်မပေါင်းစွာနဲ့ပဲ team evo ရဲ့ဒီ strategy တစ်ခုကတော့အဆင်မပြေခဲ့ဘူးလို့ပြောရမှာပဲတော့ early game ရော rotation မှာလည်းတော်တော်ကြီးကိုဒီဒီဖြစ်သွားရဲ့ point တွေတွေ့ရတယ်ဒီချက်ကလည်းကျွန်တော်တို့ဒါ map awareness ကိုတော့တော်တော်ကိုလုပ်ပြီးသားရဲ့ကျွန်တော်ဒီကြောင်ကြီးကြောင့်လို့ပဲပြောရမှာကာဟိုပြီးတော့ကျွန်တော်နောက်ပိုင်းမှာကျွန်တော် Bandit QD ရဲ့ damage တွေ Furious Sniper ဖြစ်တဲ့အရာတွေကလုံးဝကျွန်တော်ဒီ right hand ဖြစ်နေတဲ့ find တွေကျွန်တော် Spectre တွေနေကြီးကြနေတဲ့ find တွေတော်တော်စကားပြောသွားနေတာဗျာအဓိကကျွန်တော်တို့ဒီ FPH ရဲ့ main ပါပေါ့နော် Santi အဲ့လို mechanic မရွေးတဲ့ပုံစံမျိုးကြီး long range တွေ close range တွေမှာဒီတကယ်ကောင်းတဲ့ဒီ mechanic တွေပြရတယ်ဗျာအဲ့တော့ကြောင့်တော့တစ်ဖက်အသင်းရဲ့အဲ့လိုကြီးနေတဲ့အသင်းတွေရှိမယ်ဆိုလို့ရှိရင်လည်း Santi နဲ့ဒီရာဝီရဲ့ဒီ mid ကြီးကိုပြတ်သွားခဲ့တဲ့အပိုင်းတွေမှာတော့အဲ့ဒါလေးဒီအတွဲကိုတားဆီးဖို့ခက်အောင်မယ်လို့ထင်တယ်။ဒါပေမဲ့တစ်ဖက်မှာလည်းသူတို့အနေနဲ့သူတို့ရဲ့ micro ပြန်ပြီးတော့ပြနိုင်မယ်ဆိုရင်တော့တကယ်ကိုကောင်းတဲ့ပွဲစဉ်တွေကိုကျွန်တော်တို့ဒီ MSC 2023ရဲ့နောက်တစ်နေ့မှာထပ်ပြီးတော့မြင်ရအောင်မှာဖြစ်ပါတယ်။ပါတယ်။ဟောအရောဒူးစီဒူးစီရေးကြည့်မယ်။ကျွန်တော်ဒီတွေ့နေရတယ်။ဆိုတော့ဒါဒီပွဲကတော့အများကြီးတော့ပြောကြရသိမလို့ပါဘူး။ကျွန်တော်တို့ပရိသတ်တွေရောဒီကျွန်တော် talents တွေအကုန်လုံးရောဒါနှစ်သိန်းကြားရကွာကြီးမားတာကြောင့်ပဲ 2C ဆိုပြီးတော့ comment ထားခဲ့ကြရတယ်ပေါ့နော်။ comment ထားခဲ့တဲ့အချိန်ပဲပွဲကတော့ဖြစ်သွားတယ်။လက်ရှိမှာကျွန်တော်တို့ဒီနေ့အတွက်နှစ်ပွဲကတော့ပြီးသွားခဲ့ပြီ။ day number 1ပေါ့နော်။ Oni ရော Echo ရောဒါ champion ဖြစ်ဖို့အတွက်ရေပန်းစားနေတဲ့အသင်းကြီးတွေကတော့အမောင်းရေးမရှိဘဲနဲ့သူတို့ရဲ့ဂျာလက်တစ်ခုရောပေါ်ဆောင်သွားနိုင်ခဲ့ပြီ။အဲ့တော့နောက်ထပ်တတိယမြောက်ပွဲစဉ်နေ့တရားရောဒီနေ့အတွက်အကောင်းဆုံးပွဲလို့ပြောလို့ရတယ်လို့ကျွန်တော်တို့ဒါပရိသတ်တွေစိတ်ဝင်စားမှုအရှိဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ Phoenix Esports vs EVO Legends တို့ရဲ့ပွဲစဉ်ကျွန်တော်တို့ထပ်ပြီးတော့ရှိနေပါသေးတယ်။ပါတယ်ကျွန်တော်တို့အကြံဉာဏ်တွင်မှာတော့ကျွန်တော်တို့ထင်းမြတ်မှာကိုစားပြုဖြစ်တဲ့ကျွန်တော် Phoenix Esports နဲ့ EVO Legends တို့ရဲ့ပွဲစဉ်လာတော့မှာဖြစ်ပါတယ်။ဆိုတော့ဒီခုတစ်ခေါက်ကတော့ကျွန်တော် Echo PH နေနဲ့ထပ်ပြီးတော့ကျွန်တော်ဒါအမှတ်ပြည့်ရရှိသွားပြီပဲဖြစ်ပါတယ်ဗျ။ဆိုတော့ Group Stand တွေမှာဆိုလို့ရှိရင်လည်းသူအနေနဲ့ထိတ်ဆုံးမှာအခုချိန်မှာတော့ရက်တီနေဦးမှာပဲဖြစ်ပါတယ်။အဲ့တော့2C 2C ပြီးတော့ပြီးသွားပြီ။အဲခုနကကျွန်တော်တို့ပြောခဲ့သလိုပဲဒီပွဲနဲ့ပတ်သက်ပြီးတော့အများကြီးတော့ပြောကြရသိမ့်မရှိဘူးလေ။ဒါမဲ့ကဲကြည့်အောင် MVP သူလေ Bandit QD ဟော Hiroki ရ12កောင်းတော့ရခဲ့ရဆိုတော့အများကြီးတော့ပြောကြရသိမ့်မလို့ကြာ။အဲအဓိကကတော့ကျွန်တော်တို့ကြည့်ရတဲ့သူတွေကပြဿနာမရှိဘူး။ MVP ပေးတဲ့သူတွေရသိရမလား။အင်ကင်းက statistics data မထုတ်ပေးခဲ့လို့ဆိုလို့ရှိရင်ဒီ9ယောက်မှာဘာလို့ပေးမလဲဆိုတော့တော်တော်လေးတော့ခေါင်းကိုက်မဲ့အရာပဲ။ဖ
ငါရောက်တော့ငါဝကိုကောင်းတယ်ခါဒီစီးဆိုလုံးဝ comfort ပဲသူရဲ့ data တွေတော့ယူရဲချိန်မှာတော့တောင်တဲ့ပဲသွားယူနေရုံပဲပေါ့နော်အဲ့တော့ဒါအတမန်ဆန်ရရလဲသူကလုံးဝဒီအတထောင်နေခဲ့တဲ့ခိုက်တဲ့တခုမှာ second low မှာလုံးဝအတန်ရတော့မင်းဒီပိုင်းတော့ဖြုတ်လိုက်ပြီနော် Counter Strike Beauty Malefero Hasclaw Hep the Sea ပြီးတော့ဒီမှာဝင်းရောနေချာလဲပြီးသားရယ်ပေါ့နော်တခါတည်းအဝေဘောမစတာပါနေနဲ့အပိုင်ပြစ်နေခဲ့တဲ့နေသားမျိုးပါဘူးအဒီပရတဲ့ချက်မှာတော့ EVO ဘက်ကတော့စိုးတော့မစိုးကြတော့ Hero Kelly ဘာလေးကျွန်တော်တို့ပြန်ပြီးတော့ရလိုက်ပြီလေအဲ့နောက်ပိုင်းနောက်ပိုင်းနေမှာကျွန်တော်တို့ဒီ team fight ဆိုင်တဲ့အချိန်မှာဒီ Yawee နဲ့ Sun 4ရဲ့အလုတ်တီးကဟုတ်တယ်ပါ team evo ရဲ့ found တခုလုံးလုံးဝရှိကြီးဖြစ်စီရေဗျပရိသားမျိုးတို့တော့ save လို့ save ပြရမယ်မသိတော့ဘူးเนาะအဓိကဟုတ်တယ်အဓိက sun 4ရဲ့အဲ့လိုမျိုးဒီ battle target တွေတွားရဲ့အပိုင်းဒီမှာလဲတစ်ဖက်ကဒီ team evo ရဲ့ balance ကတကယ်ကိုပျော်ပြဲဖြစ်သွားတယ်ပရိသားမျိုးတော့ဆိုလို့ရှိရင်လဲ game 1တုန်းက sun 4ဒီတစ်ဖက်ကအဲ့လိုရောင်ရီပါညာဝင်ပြီးတဲ့အချိန်မှာ तू ကနည်းနည်းစောင့်ပြီးတော့ဒီတစ်ဖက်က balance တွေကိုဘယ်လိုပြောရဒီကဒဲဝင်တာပေါ့ဒါပေမဲ့ဒီ game 2မှာကြာအဲ့လိုမဟုတ်တော့ဘူး तू ကလုံးဝ balance နဲ့အဲ့ balance ရဲ့နောက်မှာပြန်စောင့်ပြီးမှာတခါလဲစောင့်ဝင်ပပီယိုတရီထားမိရဲ့အရာတခုကဒီ team fight တွေမှာဆိုလို့ရှိရင်ကျွန်တော် target ပေါ်လာနဲ့ပေါ်လိုက်ချက်ချင်း left တွေကိုဖောင်ပြောင်းပြီးတော့တိုက်ယူတာဆိုတော့ပြောရရချင်းအပြင်နဲ့အခြေ၄ပိုင်းဆွဲမနေတော့သူရဲ့ team ဖောင်ရရနဲ့တခါလေကျွန်တော် tank ဝင်ပြီးတော့ light တိုက်တယ်ပေါ့နော်အဲ့လိုပုံစံမျိုးရှိတယ်ဒီ objective fight တွေတော့သူတို့လိုချင်တဲ့ပုံစံချင်းတခုရပြီသူတို့ကျင်တတ်ပြီဆိုလို့ရှိရင်တော့တစ်ဖက်က jungler ကိုလုံးဝ sand foot ဒီကျန်တဲ့သူကိုသွားမကြည့်ဘူး jungler only ပဲ pressure ပေးတယ် melee megan ရောက်တယ်သူရဲ့ဒီ battle target ပြောင်းအောင်မဲ့အခြေ၄တခုမှာတစ်ဖက်က balan ရဲ့ argy တို့ဒီ valentina တို့ဒီ masman curry တို့ပေါ့နော်အဲ့လိုကောင်တွေသွားပြီးတော့ down shot pressure ပေးခဲ့တယ်ဗျာကဲလုတ်ပေါ်ဆန်းဖို့ကဲဆိုတော့ကျွန်တော်ဆန်းဖို့နေနဲ့ကျွန်တော် Hannah Strike နေကျွန်တော်ဒီ Dominant Ice တွေကျွန်တော် Oracle Blade Armor တွေတွားတယ်နောက်ထပ်ကျွန်တော်ဒီ Immortality တွားနေရလို့ထင် Hannah Strike First Sight တန်းဆိုတော့အနေဆုံးတော့သူအားလီမာတွေကတစ်ဖက်မှာရှိတဲ့ Jungle ကိုကောင်းကောင်းကြီး Pressure ပေးနေတဲ့ပုံစံတွေ့ရတယ်ဆိုတော့ Hannah Strike လိုမျိုး Physical ကိုကျွန်တော်အများကြီးဒါထောက်ပံ့ပေးထားရတဲ့အရာတခုပေါ့နော် Penetration လည်းပါတယ်ဆိုတော့တော်တော်လေး might တယ်သူကအဓိကရှေ့မှာ Hannah Strike ရဲ့ Effect တွေပါနေသူရဲ့ဒီ Soul Grenade နဲ့ဒီ Stat စုတွေအပိုင်းအနေနဲ့ပြတ်သွားမယ် Defending အရာလည်းသူဒါ Defend Under 3ချောင်းလောက်ထိရှိနေတယ်ပေါ့နော်တော်တော်လေးကောင်းတဲ့ဒီ atomization လို့ကျွန်တော်တို့ပြောရပါမယ်။တစ်ဖက်ကလည်းအားလို့ကြည့်မယ်ဆိုရင်အားလို့လည်းစိုးတော့မစိုးဘူး။သူလည်းရှိမှာအဲ့လို final slash ရိုက်ပြီးထားခဲ့တာမျိုးတွေပြန်ပြီးထိမ့်ပြီးတာမျိုးတွေရှိတယ်ပေါ့နော်။ဒါဆိုလည်းအတင်းတင်းလုံးရနေနေရဲ့အခြေအနေတခုဆိုတော့အဆင်မပြေဘူးလို့ပြောရပါမယ်။အဓိကကတော့ချောင်းမပန်းမနဲ့ဒီ Valentina Framis တွဲလုံးနဲ့ကာဖို့ကြိုးစားခဲ့တဲ့ဒီ draft တခုကတော့မေးခွန်းထုတ်ရမယ်နော်။နှစ်ပွဲလုံးမပန်းတော့ဘူးနော်။ရှားဘူးလို့ player တယောက်ပါတယ်။ချောင်းလည်းပြီးသားတယ်ဆိုတော့ဒီနေ့တော့စဉ်းတော့စဉ်းစားရတယ်။ Jungler တော့မှ Lance လို့မရအောင်ဆိုလို့ရှိရင်ကျွန်တော်တို့ကအခြားအလိုမျိုး Cardizia ဒီတိမှာ Fredrin တို့ Bane တို့ Martis တို့အဲ့လိုကောင်တွေအများကြီးအခုပြန် buff ထားတဲ့ Bemon တို့ပေါ့နော်ပြန်ကင်လို့ရသေးတယ်။ Yawee ကြတော့ Yawee ကြအဲ့လိုမျိုးခြောင်ကတကယ်ထောင်နေတဲ့ player တယောက်ခြောင်ပေးရဆိုရင်တက်တည်ပြီးတော့တကယ်လေးစားတယ်ပေါ့။ Okay